A coupana near Dadia Dongla Bama, the reeling I yet see why ye do the mo people kejao, the reeling up a ho banga, tesama such how ye got topian gavari. Shemani manning a jang with deep yellow mujao, dreamy messan I net a chin in a yin sign gay abbey now by, but a mazo a jay see why do the mo people kerawa. Shemani gala duma, see why ye jump mo, set it at the man hayak I know she gay yagani. A coupana near yet set a malama, piso get it, Dongla bet galama, see why ye do the mo a thin din she gaga, did at the ma chow yak I know. ရှိခဲ့တယ်လို့သီရိလင်္ကာဗဟုဘံကပြောပါရယ်။တေယူပို့ဆောင်ရေးဝန်ဆောင်မှုနဲ့စိုက်ပျိုးရေးကဏ္ဍတွေမှာတိုးတက်ဖြစ်ထွန်းမှုတွေရှိခဲ့တဲ့အတွက်အခုလိုတိုးတက်မှုရရှိခဲ့တာဖြစ်ကြောင်းဗဟုဘံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။သီရိလင်္ကာရဲ့စီးပွားရေးဟာအပေါင်းလက္ခဏာဆောင်တဲ့ကိန်းဂဏန်းတွေထွက်ပေါ်ခဲ့ပေမဲ့အခုနှစ်ပထမ 9လတာကာလရဲ့ပြင်းပြကိန်းဂဏန်းတွေအရစီးပွားရေးကျုံ့ဝင်မှု၄.၆%ရှိခဲ့ပါရယ်။တနည်းတားလုံးအတွက်သီရိလင်္ကာရဲ့ GDP တိုးတက်မှုဟာအနှုတ်၃.၆%ရှိမယ်လို့ IMF ကခန့်မှန်းထားပါရယ်။